လှုပ်တရားစတလုံးလေနော်သိရမလားစာအလုံးတရားနဲ့ဓာတ်ပုံတစ်ပုံနဲ့လဲလို့မရဘူးအဲ့ဓာတ်ပုံတစ်ပုံကိုချစ်ချစ်လိုက်ချစ်ချစ်လိုက်လို့ဆိုရင်မြင်ရတဲ့အမြင်ကအဲ့ဒါပဲသူတို့ရဲ့အမြင်သားဒီတတော်ကိုတက်ပြတ်နေတယ်လုံးဝကိုတက်ပြတ်နေတယ်ဆိုတာအမှန်တရားပဲအဲ့တော့သူတို့အရင်တော့ကကျွန်တော်တို့ကိုဂျင်းထည့်ထားတဲ့ဒေဝောကြီးတိတကယ်မဟုတ်ဘူးနော်အဲ့တော့ကျွန်တော်တို့လူပြောသူပြောများတဲ့ကိုဘေလူဝရဲ့ဘလူးဆိုတဲ့ဟာလိုပဲသူတို့ကသူတို့ဘလူးလို့ထင်တယ်ဒါပေမဲ့ကိုဘေလူဝရဲ့ဘလူးလို့ပဲမဟုတ်လားစက်တက်ကနော်ဆရာကြီးဆရာကြီးကျွန်တော်ဒီဘက်ကဒီဘက်မှာ Facebook မှာလာရေးပေးပါနော်ညပိုင်းမဟာမိတ်တွေကိုကျွန်တော်တို့ဆွဲဆောင်နိုင်ရင်မဟာမိတ်ဖွဲ့နိုင်တိတ်ကောင်းမယ်နော်အဲ့တော့ဗျာခုနစကားလေးကျွန်တော်ပြန်ဆက်အောင်သူတို့အနေထားကကျွန်တော်တို့နှစ်နှစ်သားနှွေဦးတော်လိုက်ရင်းနဲ့တောင်မှမဟာလာတီဒီလိုဖြစ်နေတယ်နေ့စဉ်နဲ့မြသူတို့เนาะမာလကိယနေတယ်ဂီလာနာတွေဖြစ်နေတယ်ဒုက္ခိတတွေဖြစ်နေတယ်เนาะတိုက်တိုင်းရှုံတက်တိုင်းပြက်เนาะအဲ့လိုပုံစံအနေထားတွေဖြစ်နေတယ်နော်ခွေးတွေဝတ်တည်ခွေးပြေဝတ်ပြေပြေခွေးလိုဝတ်လိုဖန်းခံနေရတယ်ဒါတွေသည်ကျွန်တော်တို့ကပြည်သူတွေကိုမစားရဝခမှန်ပြောနေတာမဟုတ်အမှန်ပဲအခုပဲကျွန်တော်ကိုဆရာညီကသူတို့ဒီသားကနော်သတင်းကောင်းလေးကိုကျွန်တော်ပြည်သူကိုပြောပြပေးပါဆိုပြီးပြောတယ်ဒါပေမဲ့ဆရာညီက YouTube ကနေပြီးတော့လာပြောတဲ့အခါကျတော့ကျွန်တော်ကဖတ်လို့မရလိုက်ဘူးအဲ့ဒါကြောင့်ကျွန်တော် Facebook မှာ Facebook မှာကျွန်တော်ဒီမှာဗျာဟိုအင်အဖြူလေးနဲ့ Facebook page ရှိတယ်ဗျာနော်အဲ့ဒီ page မှာလာပြီးတော့တစ်ချက်လောက်ရေးပေးပါလားနော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ပြည်သူတွေကိုတင်ပြလို့ရတာနော်31ရက်နေ့ကသူတို့ပွဲကတာဗျာကျွန်တော်တွေ့လိုက်တာအကြံပြန်ဆရာကြီးရေးလို့ရှိရင်မြို့ရဲ့နော်တပ်ဖွဲ့နံပါတ်ရဲ့ဟိုရဲ့ပေါ့အချင်းရဲ့ရန်သူဘယ်နှကောင်လောက်မာလကီးယားသွားလဲရဲ့ဘလို့အနေထားရှိလဲရဲ့နော်အဲ့ဒါလေးပါထည့်ရေးပေးပါဗျာနော်အဲ့တော့မှကျွန်တော်လည်းစုံစစ်စီလေးပြည်သူကိုဝေငှလို့ရအောင်လို့เนาะအဲ့လိုအနေထားရှိတယ်အဲ့တော့ကျွန်တော်တို့အခုလောလောဆယ်ပြနှစ်နှစ်သားနေတောင်မာလကီးယားနေတာတို့တွေကကျွန်တော်တို့ဒေါ်လာကြီးအစမှာ0ကနေပြီးတော့စခဲ့တာကျွန်တော်တို့အခုဟီးရိုးတွေဖြစ်နေကြတာလေအဲ့တော့ကျွန်တော်တို့ကိုယ့်ဘက်ကိုတက်ဆင်နေကြတယ်ကိုယ့်ဘက်ကိုလှုပ်ဆောင်နေကြတယ်เนาะဂျန်စီးတွေအနာခက်ခက်မျော်လင့်ချက်ရောင်ချီတွေဖြစ်တဲ့ဂျန်စီးတွေကပေးဆက်ပြီးတော့တိုက်ပွဲဝင်နေတာလေเนาะတိုက်ပွဲဝင်နေတာအဲ့တော့ကျွန်တော်တို့ကလိုအပ်ချက်ဖြစ်တဲ့ဒီတိုင်းသားမဟာမိတ်တွေနဲ့မဟာမိတ်ကိုကျွန်တော်တို့ခိုင်ခိုင်မာမာကိုဖွဲ့စည်းနိုင်မယ်ဆိုရင်ပွဲကပြတ်ပြီဘာလို့တို့မှထုံထုံအင်အားမရှိတော့ဘူးတော်လိုင်းအဲ့ကျွန်တော်တို့တော်လိုင်းရေးနေမှာเนาะတို့စစ်ခွေးတွေရဲ့เนาะပွဲမှာတို့ထုံထုံအင်အားမသုံးနိုင်တော့ဘူးဆိုတဲ့အနေထားတည်နည်းနည်းတော့မဟုတ်ရှိတော့သူတို့ရှိမှာရှိတော့အဲ့တော့ကျွန်တော်တို့တကယ်လို့မြန်ဒါ first option ပေါ့ဗျာเนาะ first option ကဒီကျွန်တော်တို့ဒီမြောက်ပိုင်းအဖွဲ့တွေနဲ့ကျွန်တော်တို့မဟာမိတ်မြန်ပြုတ်နိုင်မယ်ဆိုရင်အားလုံးကကျွန်တော်ဒီနေ့ခေါင်းစဉ်လို့ပဲနေရာတိုင်းမှာအရာရာတိုင်းဟာတပြိုင်တည်းကျွန်တော်တို့စော်လို့ရတယ်လှုပ်လို့ရတယ်အဲ့ဒါဆိုရန်သူလည်းအနာမရကျွန်တော်တို့ရဲ့ဂျန်စီးတွေမျိုးဆက်တဲ့လူငယ်တွေလည်းပို့ပြီးတော့အားတက်တယ်သူတို့တွေခင်ဗျာလည်းအခုကမရှိတဲ့မိဂျူမောင်းပြက်လေးတွေနဲ့เนาะလှုပ်ရကြိုင်နေရတာအဲ့တော့ကျွန်တော်ဒီ live ကိုနည်းနည်း wine share ပေါ့ခုနက line ကပြုတ်ကြမလို့ဖြစ်သွားတာပြီးသူတွေသတိထားလိုက်မိလားမသိထက်သွားတယ်နော်တမင်းစားလို့ okay အဲ့တော့ဒီတိုင်းသားမဟာမိတ်တွေကိုကျွန်တော်တို့မဟာမိတ်ခိုင်ခိုင်မာမာဖွဲ့ပြီးတော့အနာဂတ်အတွက်လည်းကျွန်တော်တို့ဂရိစကားကိုခိုင်ခိုင်မာမာပေးနိုင်မယ်ဆိုရင်တော်တော်ကောင်းမယ်အဲ့ဒါကလည်းကျွန်တော်တို့ကအချိန်ဆွဲလို့မရဘူးမြ мян ဆက်ဆန်ကျွန်တော်တို့လုပ်နိုင်ဖို့လိုတယ်အဲ့ဒါနံပါတ်1ချက်ပေါ့ကျွန်တော်တို့ဘီတွင်အားနဲ့ကျွန်တော်တို့လနကိတပ်ဖွဲ့ကြီးတွေရှိတယ်ဗျာ
ဖွဲ့စည်းတွေကိုကျွန်တော်တို့စုစည်းပြီးတော့လုပ်နိုင်မယ်ဆိုသိကောင်းမယ်เนาะအဲ့ဒါဒီအလွန်အလွန်အရေးပါတဲ့ကိစ္စဖြစ်တယ်မှန်ပါတယ်ဗျကျွန်တော်တို့ပြည်သူတွေဘက်ကတော့เนาะပြည်သူတွေဘက်ကတော့ကျွန်တော်ခွန်အားပေးချင်တာကကိုကနည်းနည်းလေးမြန်တန်နေရလေးဝင်ရင်ကိုကနည်းနည်းလေးမြန်အာရော့ခြင်းမြို့ပြပြောက်ကြားတွေနဲ့ကျွန်တော်တို့လူငယ်ဂျန်စီးတွေကိုပြန်ပြီးတော့မြင်အောင်ကြည့်ပါတတိယပါစီးရီးယားမျိုးကိုကြည့်ကြည့်ပါအချင်းတော်နေထဲမှာရောက်နေတဲ့ကျွန်တော်တို့ရဲ့ရဲဘော်တွေသူရဲကောင်းတွေအာဇာနည်တွေကိုတတိယပါဗျာနော်ဆိုတော့သူတို့တွေတော့မှအသက်တွေပေးဆက်ရဲရင်သူတို့တော့ဘဝတွေပေးဆက်ရဲရင်ကျွန်တော်တို့ပြည်သူတွေကတော့အဆုံးထိကိုမစုံမနဲ့ပါကိုပါဝင်ရမယ်တာဝန်ရှိတယ်လို့ကျွန်တော်တို့ဒီလိုပဲယုံကြည်တယ်နော်ကျွန်တော်ကတော့ဒီလိုပဲယုံကြည်တယ်ဟုတ်လားဘာကြောင့်လဲဆိုတော့ခိုးမသူများကအသက်ပေးရတယ်နံပါတ်1ခိုးမသူများကဘဝပေးရတယ်နံပါတ်2အဲ့ဆိုနံပါတ်3ကိုကအဆုံးထိဘာလို့မပါဝင်နိုင်ရမှာလဲမပါဝင်ရဲရမှာလဲဘာကြောင့်တွန့်ဆုတ်ရမှာလဲတွေ့ဝေဝေရမှာလဲဒါကိုကျွန်တော်တို့သတိရစေချင်တယ်เนาะအဲ့တော့ကျွန်တော်တို့ရဲ့တာဝန်ကတော့နည်းနည်းအခုလောလောဆယ်ကျွန်တော်တို့ဒီလက်ဟာချက်ပေါ့ဗျာအဓိကပေါ့เนาะအဲ့ဒါကိုကျွန်တော်တို့တွေ့ရတယ်ဒီတိုင်းသားတွေနဲ့ကျွန်တော်တို့မဟာမိတ်ကိုခိုင်ခိုင်မာမာတည်ဆောက်ပြီးတော့အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့တွေနေရာတိုင်းမှာတပြိုင်တည်းเนาะအရာတိုင်းကလှုပ်လို့ရတဲ့အနေထားဖြစ်တယ်เนาะအဲ့လိုအနေထားဖြစ်တယ်အဲ့ဒါဒီကျွန်တော်တို့အကောင်းဆုံးအနေထားဖြစ်တယ်တကယ်လို့များကျွန်တော်တို့ကအဲ့လိုမျိုးလုပ်နိုင်မယ်ဆိုရင်နိုင်ငံတကာရဲ့အထောက်ပံ့ကောင်းကကျွန်တော်တို့ပို့ပြီးတော့ကျွန်တော်တို့ရလာဖို့ပို့ပြီးနီးစပ်တယ်ပေါ့ဗျာနော်ဖြစ်နိုင်ချေပို့ရှိတယ်ပေါ့နောက်ဆုံးပြတော်တော်ဘက်ကရလာသည်ဖြစ်စီမရလာသည်ဖြစ်စီကိုယ့်ဘက်ကဒီဘက်ကကျွန်တော်တို့ကိုယ့်နေမြေမှာရှိတဲ့ကိုယ့်ရဲ့ညီကိုမောင်နှမတွေနဲ့ခိုင်ခိုင်မာမာများကျွန်တော်တို့တွေမဟာမိတ်စာချုပ်နော်ချုပ်ဆိုနိုင်မယ်ဆိုရင်ဒါမှမဟုတ်နေတိုးလို့ပေါ့ဗျာเนาะဖက်ဒရယ်စာချုပ်တွေကျွန်တော်တို့ချုပ်ဆိုပြီးတော့မြောက်ပိုင်းမဟာမိတ်လို့ကျွန်တော်များလုံနိုင်မယ်ဆိုလို့ရှိရင်အကျိုးတူပြီးပေါင်းဆောင်ရွက်ဗျာเนาะလုံနိုင်မယ်ဆိုလို့ရှိရင်သိကောင်းပါပဲအဲ့တော့ဘာပဲဖြစ်ဖြစ်ကျွန်တော်တို့အနေထားကတော့ energy အစိုးရကတော့လောလောဆယ်ကအိမ့်နှိမ့်ဆန်ဗျာเนาะအိမ့်နှိမ့်ဆန်ဆိုတော့သူကလောလောဆယ်ဘာမှတော့ပါပါမရှိဘူးပြည်သူကဒီအနေရီကနေတစင်တက်လာတယ်မန်ဒိတ်ရတယ်အဲဒီကနေပြီးတော့အစိုးရဖွဲ့တယ်နောက်နီးစပ်ရပေါ့နော်ကျွန်တော်တို့ပုံကိုယ်တွေနဲ့စုဖွဲ့လိုက်တယ်ပေါ့နော်ပါဝင်သက်ပါဝင်ထိုက်တဲ့ပုံကိုယ်တွေနဲ့စုဖွဲ့လိုက်တယ်ပေါ့ညီတို့ပဲဆိုစီ NUG အစိုးရကအိနေဆာအိနေဆာဖြစ်တဲ့အတွက်နောက်ကကြတော့တော်လိုင်းရကနေပေါက်ဖွာလာပြီးတော့ပြည်သူတွေရဲ့အချိုးကိုငဲ့ရမှာဖြစ်တယ်အဲ့တော့ကျွန်တော်တို့တကယ်တကယ်သဘောတူညီမှုတွေနဲ့စီလုံးညီမှုတွေရအောင်လို့ကျွန်တော်တိုင်းသားလက်နက်ကိတ်တပ်ဖွဲ့ကြီးတွေကိုကျွန်တော်တို့စီယုံမှုချင်းကပ်ဖို့ဂရိစကားတွေပေးနိုင်ဖို့ကတော့ NUG ဆွေးရမှာတော့ပူတာဝင်ရှိတယ်။ဘာကြောင့်လဲဆိုတော့ကိုကလူချင်းသူဖြစ်တယ်။နော်တိုင်းသားလက်နက်ကိတ်တပ်ဖွဲ့ကြီးတွေအနေထားကိုကြီးလိုက်တော့သူတို့ရဲ့အနေထားမှာသူတို့ကဘာပဲဖြစ်ဖြစ်ပန်းပန်လျက်ပဲနော်သူတို့ကပုံနေမြဲကြားနေပြဲအဲ့ဒီအနေထားနဲ့နေနေတာဖြစ်တယ်။အဲ့တော့သူတို့ဝင်ပါလို့ရှိရင်သူတို့ပေးဆက်ရမှာအဲ့တော့သူတို့ကအဲ့လိုပေးဆက်မဲ့အစားပုံနေမြဲကြားနေမြဲဆိုတဲ့အနေထားကိုသူတို့ကကင်ဆွဲပြီးတော့လုတ်ကင်နေတဲ့အဖွဲ့ကြီးတွေကိုကျွန်တော်တို့တွေ့ရတယ်ဒီပုံမှာလဲကျွန်တော်တို့ကစိတ်ဆိုးစရာလည်းမရှိဘူးအပြစ်တင်စရာလည်းမရှိဘူးဒါကအရှိတရားပဲဒါဒီသူတို့ရဲ့တိုင်းသားမျိုးနွယ်စုပုံမှာသူတို့ကြည့်တဲ့အနေထားပေါ့နော်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကတဖက်သက်မှပြောလို့မရပဲကျွန်တော်တို့ရန်ကုန်မှာမီးလာနေတဲ့အချိန်ရန်ကုန်မှာတကြံဆော့နေခဲ့တဲ့အချိန်မှာသူတို့ဒေသတွေမှာဘုံကျဲခံခဲ့ရတယ်သူတို့ဒေသတွေမှာအမျိုးသမီးငယ်လေးတွေမရင်းကျင့်ခံခဲ့ရတယ်စစ်ပွဲတွေဖြစ်နေခဲ့ကြတယ်လीအကြီးမားဆုံးသောစိန်ခေါ်မှုကြီးဖြစ်သွားတာကတော့2015နဲ့2020အတွင်းမှာတော့အကြီးမားဆုံးသောစိန်ခေါ်မှုကြီးထပ်ဖြစ်သွားတယ်တကယ်လို့များကျွန်တော်တို့2015နဲ့2020အတွင်းမှာသာပန်းခင်းသောလမ်းလေးကိုကျွန်တော်တို့ကခင်းပြီးတော့တိုင်းသားညီနောင်ညီကြားထဲမှာ
စည်းလုံးညီညွတ်မှုယုံကြည်မှုတရားလေးကိုအခြေခံကောင်းလေးအလောက်ကလေးလေးကာဂျီကစာလုံးရေးစလေးများချထားပေးနိုင်ခဲ့မယ်ဆိုရင်တော့မကွေးတိုင်းကံကောင်းမြို့နယ်ကံရွာရဲစခန်းကိုဝင်တိုက်တာတဲ့17နှစ်ပါကျွန်တော်တို့သိမ်းလိုက်နိုင်တယ်လို့ကျွန်တော်အကြံဉာဏ်တွေ့လိုက်တယ်31ရက်နေ့ကပါရန်သူကလေချောင်းပစ်ကူလာပေးတာတော့မှသူတို့နိုင်အောင်တိုက်လိုက်နိုင်တယ်ဆိုပြီးတော့ကျွန်တော်လာပြီးတော့ပြောပြပေးနေတာပါမကွေးတိုင်းကံကောမှာအဲ့လိုမျိုးเนาะ31ရက်နေ့ကဆိုမနေရပေါ့ကျွန်တော်တို့လေးစားပါတယ်ဝမ်းသာခံယူပါတယ်ပြည်သူတွေလည်းကျွန်တော်တင်ပြလိုက်ပါပြီเนาะကျွန်တော်တို့ဒီသူရဲကောင်းတွေရဲ့တက်ဖွဲ့နာမည်လေးလည်းပြောပြပေးပါအောင်ဗျာเนาะအဲ့တော့ဒါဒီကျွန်တော်တို့ကအရှိတရားကိုအရှိတရားပဲเนาะအမှန်တရားကအမှန်တရားတိုင်းပဲကျွန်တော်တို့ကြည့်ရအောင်တကယ်လို့မြန်ပြ2015ပေါ့ဗျာเนาะ2015မှာတိုင်းသားလူနည်းစုတွေသူတို့ကအများကြီးမျှော်လင့်ထားခဲ့ကြတယ်သူတို့မှာ hope တည်နဲ့အများကြီးမျှော်လင့်ခဲ့တယ်တကယ်လို့များ2015နဲ့2020အတွင်းမှာဒါကျွန်တော်တို့ကပန်းခင်းသောလမ်းလေးတွေကိုခင်းပြီးတော့တိုင်းသားတွေစီးလုံးညီညွတ်ရေးအတွက်ကိုဖက်ဒရယ်သဒ္ဓါတွေထိုးပြီးခဲ့နိုင်မယ်ဆိုရင်ဒီအချိန်မှာကကျွန်တော်ဒီနေ့ဒီ live မှာဒီစကားပြောနေစရာမလိုတော့နော်တော်တော်စိတ်မကောင်းစရာပဲเนาะစိတ်မကောင်းစရာပါ2015နဲ့2020မှာအဲ့အနေထားကိုမဖြစ်တဲ့အပြင်ကိုအဲ့ဒီစိုးရွားတဲ့အနေထားတစ်ခုကိုဖြစ်သွားတယ်အဲ့ဒါကတော့ကျွန်တော်တို့တိုင်းသားလူနည်းစုတွေရဲ့ယုံကြည်မှုမိမ့်မိန်သွားခြင်းမယုံရဲတော့ခြင်းနေဖြစ်သွားတယ်အနေဒီဆိုရတာဝန်ယူပြီးတော့အုပ်ချုပ်တဲ့အချိန်မှာဘာပဲဖြစ်ဖြစ်တော်တော်ကိုမျှော်လင့်ခဲ့ကြတာပေါ့နော်အဲ့တော့အဲ့ဒီအချိန်မှာယုံကြည်မှုတချို့ပျောက်သွားတယ်ဒါကျွန်တော်တို့လည်းမြင်ခဲ့တာပဲနော်ပျောက်သွားတဲ့အချိန်ကြတော့ဒီအချိန်မှာတော့လောက်ကခတ်ပြီဘာပဲပြောပြော energy ဆိုတာ energy ကမွေးဖွားလာ CRPH ဆိုတာလည်း energy ကမွေးဖွားလာတာဆိုတော့ကတိုင်းသားခေါင်းဆောင်ကြီးတွေကသူတို့က CEO နိုင်ငံရေးရောမှာနှစ်ပေါင်းက10စုနှစ်ပေါင်းများစွာလှုပ်လာတဲ့ခါကျတော့အရာရာတော့ကလေးကလာလွန်လွန်လပ်လပ်တော့ယုံမှာတော့မဟုတ်ဘူးပေါ့ဒါပြဒီအချိန်မှာအိနှိမ့်ဆန်ဖြစ်တဲ့အချိန်မှာကျွန်တော်တို့ကလှိုင်လှိုင်ကြီးဖောဖောတည်တည်တွေကျွန်တော်တို့ကဂတိစကားတွေပေးပြီးတော့ပြောလဲသူတို့ကပူတော်မယုံဖြစ်တာပေါ့လေညီတို့ပဲဆိုစီဗျာကျွန်တော်တို့ပြည်သူတွေရဲ့အချိုးเนาะအသက်တွေဘဝတွေရဲ့အချိုးကိုကြည့်ပြီးတော့ energy အစိုးရကတော့လိုက်ပြီးအတင်းချင်းခတ်ရမှာပဲခြေစလုံးဖတ်ရမှာပဲဒါရှင်းရှင်းလေးပဲเนาะအဲ့တော့အဲ့လိုအနေထားတွေကိုကျွန်တော်တို့ကပြည်သူကိုနည်းနည်းလေးပြောပြစီခြင်းနဲ့တိကျွန်တော်ပြည်သူတွေသိတတ်တယ်လေနော်တမိုင်းဆိုတာကနိုင်ငံရေးပေါ့ဗျာကျွန်တော်တို့အနေထားတည်ရမှာပေါ့ပြည်သူတွေကမသိတတ်ဘူးဆိုတော့ပုံစံအနေထားမျိုးမလုပ်ပါနဲ့ဗျာနော်လုံးဝ classify information ကလွယ်လို့ကျန်တာကတော့ကျွန်တော်ပြည်သူတွေသိတတ်မှာအဲ့တော့ဗျာထားပါတော့အဲ့တော့2015နဲ့2020အတွင်းကကျွန်တော်တို့ကနည်းနည်းယုံကြည်မှုပြောက်သွားတော့ဒီနေ့လောက်ကကြရပူခတ်တာပေါ့ဒါရှင်းရှင်းလေးပဲအဲ့တော့ပေးဆက်ရတော့ကျွန်တော်တို့ပြည်သူတွေပဲပေးဆက်ရအောင်အဲ့တော့ဒီနေရာမှာကျွန်တော်ဒီနေ့တိုင်းသားကောင်းဆောင်ကြီးတွေကိုလည်းကျွန်တော်ဒီနေရာကနေပန်ချပါတယ်နော်ကျွန်တော်တို့ပြည်သူတွေတိုင်းသားပြည်သူတွေကိုလည်းကျွန်တော်ဒီနေရာပန်ချပါတယ်ကျွန်တော်တို့တွေဝိုင်းပြီးတွန်းရအောင်ဝိုင်းပြီးတော့တိုက်တွန်းရအောင်ဝိုင်းပြီးလှုပ်ဆော်ရအောင်နော်ကျွန်တော်တို့တွေတကယ်စစ်မှန်တဲ့ Federal Democracy ပြည်ထောင်စုငြိမ်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးနော်ဒါမျိုးတွေကျွန်တော်တို့လုတ်စေခြင်းတယ်လုတ်စေခြင်းတော့ကျွန်တော်တို့ဒါမြ мян ဖြစ်ဖို့ကဒီပွဲကိုကျွန်တော်တို့ကမြ мян ပြတ်နိုင်ဖို့ကနေရာတိုင်းမှာအရာရာတိုင်းဟာတပြိုင်တည်းကျွန်တော်တို့ဝိုင်းလုတ်နိုင်ဖို့လိုတယ်လောလောဆယ်အဲ့လိုမျိုးမလုတ်နိုင်သေးတဲ့ခါကြတော့ကျွန်တော်တို့တိုက်ပွဲကနည်းနည်းအချိန်ပိုကြနိုင်တဲ့ပိဆက်မှုတွေပိုများနိုင်တဲ့အဖြစ်ဒီထက်ပိုပြီးတော့ကျွန်တော်တို့၅နှစ်ထက်ပိုပြီးကြာသွားရင်တော့ကျွန်တော်တို့ဘက်ကငါနဲ့တက်ပူကြသွားရင်တော့မကောင်းတော့ကျွန်တော်ဘက်မကောင်းတော့เนาะအဲ့လိုအနေထားရှိတယ်ကျွန်တ
ကျွန်တော်အဲ့လောက်ကြီးမကြာစီခြင်းဘူးပေါ့လေနော်အဲ့တော့ဒါပြည်တွင်းပိုင်းပေါ့ဗျာပြည်တွင်းပိုင်းဆိုတော့ကျွန်တော်တိုင်းသားခေါင်းဆောင်ကြီးတွေအနေနဲ့ကလည်းကျွန်တော်တို့ဖြစ်ချင်တာလူချင်တာကိုတရားဝင်ဖွင့်ပြောရင်ကျွန်တော်တို့ကသိမယ်အဲ့ခါကျရင်ဘယ်လိုမျိုးလုပ်ပေးရင်တော့ငါတို့ဘာလုပ်လို့ရတယ်ပေါ့ယော့ဗရမ ्या ယော့နဂါးပဲဗျာနော်ယော့ရွှေယော့ငွေပဲဗျာနော်အဲ့လိုပုံစံမျိုးလုပ်နိုင်ရင်တိတ်ကောင်းမယ်တခါကျွန်တော်တို့ energy အစိုးရအနေနဲ့ကလည်းကျွန်တော်နည်းနည်းပွင့်လင်းမြင်သွားမှုလေးနဲ့အဲ့လိုပြောစီခြင်းနဲ့ဘယ်နေရာမှာတော့ကျွန်တော်တို့ဘလူလေးပေါ့ဗျာနော်ဘလူဖြစ်လို့ပါပေါ့နော်အဲ့တော့မှကျွန်တော်တို့မြန်မာပြည်ကလွတ်လပ်ရေးရတယ်လို့သာနာမည်ခံတာနဲ့လွတ်လပ်ရေးရတယ်1948ခရီးအခုချိန်မငြင်းချမ်းဘူးကျွန်တော်တို့မြန်မာပြည်ကမြန်မာပြည်သူတွေရဲ့ဘဝကအောက်တန်းနောက်တန်းကျပြီးတော့နောက်တန်းမှာကျွန်တော်ကိုကြံခဲ့ကြပြီနော်ကမ္ဘာအနိုင်နိုင်ငံအနှံ့မှာလည်းသွားပြီးတော့ဆင်းရဲဒုက္ခတွေနဲ့နော်တချို့ကြုံခံရတဲ့ဘဝတွေအဲ့လိုမျိုးတွေဖြစ်ပြီးတော့ပြည်တွင်းမှာရှိတဲ့ကျွန်တော်တို့ရဲ့ဘဝတွေအသက်တွေဆိုလည်းပေးဆပ်ရတာကြီးကမနှဲတော့ဘူးအဲ့တော့ဒီဘဝကိုကျွန်တော်တို့ကအပြတ်ဖြတ်ဖို့လိုတယ်အဲ့တော့လက်တွေ့ဆံဖို့လိုတယ်လက်တွေ့ပါဖို့လိုတယ်ဘယ်အနေအထားကဘလို့ဖြစ်နေရလဲအဲ့တော့ကျွန်တော်ကဒီနေရာမှာပြောတော့ကတိုင်းသားကိုယ်စားလှယ်ဘက်ကလည်းခေါင်းဆောင်ကြီးတွေဘက်ကလည်းကျွန်တော်တို့ကသက်ပါစင်တွေကပြောတာတဲ့ကိုခေါင်းဆောင်ကြီးတွေအဖွဲ့အစည်းတွေကနည်းနည်းထုတ်ပြောလာတာ statement ထုတ်လာတာမျိုးအင်တာဗျူးမှာပြောပြလာတာမျိုးဆိုသိကောင်းတယ်ဘာလို့ဆိုတော့ကျွန်တော်တို့သက်ပါတီတွေ sorry သက်ပါစင်တွေကပြောတဲ့ဟာတွေကကြတော့ကျွန်တော်တို့ကအရင် reliable မဖြစ်ဘူးလေထိုနည်းတူဆိုပဲ NUG ကလည်းပြောမယ်ဆိုလို့ရှိရင်သက်ပါစင်တွေကပြောတဲ့ဟာမျိုးတော့ကျွန်တော်တို့က NUG ကိုပြောပြီဆိုလို့ရှိရင်အဲ့သက်ပါစင်တွေကကြားထဲကငါထွားတွေကသူတို့ကပဲဝင်ဖြည့်ဝင်ပြောဆိုတဲ့ခါကျတော့လူရင်းကိုမရဖို့နော်အဲ့တော့အဓိကကလူရင်းရောက်ဖို့အရေးကြီးတယ်ဒီချိန်မှာကျွန်တော်တို့ကပွင့်လင်းမြင်သာရမယ်။ဖာနေစရာမလိုအရှိအရှိတိုင်းမဟုတ်ဘာဖြစ်လဲ။ရန်သူကိုမသိတဲ့နဲ့သတင်းအချက်လာ classify ကလွယ်လို့ခြံနာကတော့ဖာနေစရာမလိုဘူး။ပုတ်ပုတ်လင်းလင်းပြောပြမယ်။ American ဆိုရကလည်းမြန်မာပြည်ရဲ့လက်တွေ့အနေအထားကိုသူတို့သိတယ်။မာလာစက္ကစဘက်ကသူတို့ကမသိဘူးနေမှာ။သိတာပေါ့။သူတို့အနေအထားသူတို့သိသူတို့ဒီဘက်ကျွန်တော်တို့ဘက်ကလည်းသူတို့သိနေမြင်နေတာပဲ။အဲ့တော့ကျွန်တော်တို့ကလိုက်ပြီးတော့လိုက်ဖုတ်ဖာဖြစ်ပြီ။ဖာတွေမလုတ်ဆရာမလိုဘူး။နော်။မလို့အဲ့တော့ပြည်သူတွေမြင်များသိတယ်ပူကောင်းနေပဲ။ဘာကြောင့်ပူကောင်းလေလဲဆိုတော့ကျွန်တော်ပြောမယ်။ဒီကျွန်တော်တို့မအလာကအာနာလုမယ်ဆိုတဲ့ဟာကကျွန်တော် NLD အစိုးရလက်ထက်မှာအထူးသဖြင့်အစိုးရခေါင်းဆောင်နေပိုင်းမှာဒါမှမဟုတ်ပါတီခေါင်းဆောင်နေထဲမှာတော်တော်များသိကြတယ်။ဒါပေမဲ့ဝမ်းနေစရာပဲမီဒီယာလည်းရိပ်မိတယ်ဝန်နေစရာပဲပြည်သူတွေကိုပေးမသိဘူးတခါဇွန်မဲလုံးကပြောတယ်အာနာသိမ့်ပါလားဆိုမသိမ့်ဘူးလို့လည်းမမှတ်ယူနိုင်ဘူးလို့ဒီလောက်ကြီးတည့်ပြောတယ်နော်အဲ့တော့အဲ့အချိန်ကကျွန်တော်တို့မပြေတော့ကြံရှိ NLD အစိုးရကပြန်တစ်ခုခုကြိုတင်ပြီးတော့ပြင်ဆင်လှုပ်ဆောင်ခဲ့နိုင်မယ်ဆိုရင်ဒီအချိန်မှာကျွန်တော်တို့ကဘာပဲဖြစ်ဖြစ်ဘန်ခင်တော်လမ်းမဟုတ်ရင်တော့မှခရောင်းလမ်းလောက်တော့မဆိုးတော့ဘူးပေါ့ဒါရှိတရားပဲအဲအဲ့တော့ကလေ NDO မူဝီဘန်နဲ့တို့နော်အမေတော်ဆန်းစုကြည်ဦးမော်ပြူဝီဘန်နဲ့တို့နော်နောက်တစ်ခါကျတော့ဟိုဟာဖြစ်တယ်တို့ဒီဟာဖြစ်တယ်တို့ဟာဗီလွတ်ကွီးဖြိုးတို့နော်တခါ live ပုံမှာအင်အားများလို့ရှင်များတယ်လို့ cyber bullying ကလည်းရှိဆိုတဲ့ခါကျတော့တကယ်ပညာရှင်တွေကပြောကြဆိုကြအဲ့ဒီအတန်ဒီတိုးမပေါက်တော့တခါ